အားလုံးမင်္ဂလာပါ WMA Technical Channel မှာကြိုဆိုပါရစေဒီတစ်ခါတော့ကျွန်တော်လုံခြုံမှုအလွန်ပြည့်ဝတဲ့ Telegram software အသုံးပြုဖို့အပိုင်းနှစ်ကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော် Telegram နဲ့ကိုကျွန်တော်ဝင်လိုက်ပါမယ် Telegram နဲ့ဝင်လိုက်ပြီဆိုရင်ကျွန်တော်တို့ကညာဘက်အောက်ဆုံးတောင်းကခဲတဲ့ပုံစံလေးကိုကျွန်တော်နှိပ်လိုက်ပါမယ်ဗျအဲ့ဒါကကြတော့ကျွန်တော်တို့ new group ကိုကျွန်တော်တို့တွေ့ပါမယ်ပထမဆုံးကျွန်တော် group အရင်ဖွဲ့ပါမယ် group ဖွဲ့မယ်ဆိုတော့ကျွန်တော်တို့ကထည့်ကျင်တဲ့လူတွေကိုကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်ပြီးတာနဲ့ကျွန်တော်တို့ကဒီညာဘက်အောက်တောင်းကမြားကိုကျွန်တော်နှိပ်လိုက်မယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ group name ပေးပါမယ် group name ဆိုတော့ကျွန်တော်ဥပမာနာမည်တစ်ခုပေးလိုက်ပါမယ်စုံစီရဆိုမှဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာအမှန်ချစ်ကလေးကိုကျွန်တော်နှိပ်လိုက်ပါအဲ့ဒါဆိုတော့ကျွန်တော် group ပြီးတော့ပါပြီအဲ့ခါကျတော့ကျွန်တော်တို့ကဒီ group ကိုနှိပ်လိုက်စုံစည်းရအောင်ကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ဒီခဲတဲ့ပုံစံလေးနဲ့ကိုပြန်နှိပ်လိုက်မယ်ဗျအဲ့မှာကျွန်တော်တို့က group type ဒီ group type မှာကျတော့ private group နဲ့ public group ဆိုမှကျွန်တော်နှစ်မျိုးရှိတယ် public group ဆိုတာကကျွန်တော်တို့က invite လုပ်မှဝင်လို့ရတယ်လို့ access လုပ်မှလည်းဝင်လို့ရတယ် public group ကကျတော့ကိုယ့်ရဲ့ group ကိုလူလိုက်ရှာပြီးဝင်လို့ရတယ်အဲကြောင့်ကျွန်တော် group မှာကျတော့ကျွန်တော်တို့ဒီ group မှာကျတော့ကျွန်တော်တို့ဗီဒီယိုတွေပို့လို့ရမယ်ဗီဒီယိုတွေပို့လို့ရမယ်ဓာတ်ပုံတွေပို့လို့ရမယ်နောက်ပြီးကျွန်တော်တို့ file တွေပို့လို့ရမယ်ဒီ button လေးကိုကျွန်တော်နှိပ်လိုက်မယ်နောက်မိုက်ဘေးနာ button လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ကြရင်ဒီမှာပို့လာမယ်နော်ပို့လာမယ်ဓာတ်ပုံတွေရောဗီဒီယိုတွေရောကျွန်တော်တို့ပို့လို့ရမှာဖြစ်တယ်ပုံတစ်ပုံပို့လိုက်မယ်ဟုတ်ပြီဗီဒီယိုတွေရောဓာတ်ပုံတွေပို့လို့ရမှာဥပမာကျွန်တော်ဒီ map ဘေးနဲ့ button လေးပြန်နှိပ်ပြီးတော့ကျွန်တော် file တွေပို့လို့ရမယ် file တွေပို့လို့ရမယ် Excel file နဲ့ Word file နဲ့နော်နောက်ပြီးကျွန်တော်တို့ဒီပုံနဲ့ပတ်သက်ပြီးတော့ KMZ file တို့ GPH file တို့စတာတွေကျွန်တော်တို့အားလုံးပို့လို့ရတယ်နော်ဒါကြတော့ကျွန်တော်တို့ဖိုင်နေပို့မယ်နော်ပို့လို့ရမယ်ဖိုင်နော်ဖိုင်နေပို့လို့ရတယ်ဖြည့်ချင်တယ်ဆိုတော့ကျွန်တော်တို့ဒီပုံလေးကိုနှိပ်ပြီးမှလို့ပုံလေးတွေနှိပ်ပြီးမှဒီမှာအမိုက်ပုံမှာကျွန်တော်တို့ဖြည့်လို့ရတယ်နော်အခုကကျွန်တော်တို့ channel ဖွင့်မယ်ခဲတဲ့ပုံလေးနဲ့ channel ဖွင့်မယ်ဆိုတော့ကျွန်တော်ခဲတဲ့ပုံလေးနဲ့ကိုနှိပ်လိုက်မယ်ခဲတဲ့ new channel ဆိုမှကျွန်တော်ကြိုက်တဲ့နာမည်ကိုကျွန်တော်တို့ပေးလိုက်မယ်ကျွန်တော်ဥပမာကျွန်တော်ကတော့ space a channel 4ပေါ့ဗျာဒီမှာက channel နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော်ရေးမယ် description မှာဒီကောင်ဒီမှာကျတော့ကျွန်တော်ဓာတ်ပုံတွေပါလေထည့်မယ်နော်ဓာတ်ပုံတွေပါထည့်မယ်ကျွန်တော်ဟုတ်ပြီကျွန်တော်ဓာတ်ပုံတစ်ခုထည့်လိုက်မယ်ဓာတ်ပုံတစ်ခုထည့်လိုက်ပြီးတော့ description channel 4ဘာကို channel ရဲ့အကြောင်းလေးတွေကိုရေးပါနော်အဲ့ပြီးတော့အမရချက်လိုက် public channel နဲ့ private channel ဆိုမှနှစ်မျိုးရှိတယ်public channel ဆိုတာကလူအများကို channel name ကိုလူအများရိုက်ရှာပြီးဝင်လို့ရတယ် join လို့ရတယ် private ဆိုတာကကိုယ့်ရဲ့ link ကိုတများကို share ပေးမှဝင်လို့ရတယ်နော်အဲ့ဒါကျွန်တော် public channel ကိုရွေးထားမယ် public channel ရွေးမယ်ဒီမှာ channel link မှာ public link မှာကိုကြိုက်တဲ့နာမည်ပေးမယ် channel 4
ဒီမှာအနီလေးပြထားရင်သူကျွန်တော်နောက်စလုံးတစ်လုံးပြင်းနှလုံးလေးပြန်ရိုက်ထည့်လိုက်မယ်ကနန်းဒါဆိုရင် okay ပါပြီနော်ဒါဆိုရင်အခုကျွန်တော်တို့က public link ကိုရပါပြီဆိုတော့ကျွန်တော်တို့အမှန်ကြီးပေးလိုက်မယ်အဲ့ကကြတော့များလေးနေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ channel ဖွင့်သွားပြီနော် channel ဖွင့်သွားပြီဆိုရင်ကျွန်တော်တို့က channel ပေါ်မှာကျွန်တော် post တွေတင်မယ် post တွေတင်မယ်ဆိုတော့ကျွန်တော်ခေါင်းလုံးပေးနာကအားလေးကိုနှိပ်လိုက်မယ်ခေါင်းလုံးပေးနာအားလေးနှိပ်လိုက်မယ်အဲ့မှာကျွန်တော်ဗီဒီယိုတွေလည်းတင်လို့ရတယ်ကျွန်တော်ဓာတ်ပုံတွေလည်းတင်လို့ရတယ်နော်ဗီဒီယိုမှာတင်လိုက်မယ်ကျွန်တော်ကကျတော့ဓာတ်ပုံတစ်ပုံကိုကျွန်တော်ရှာရမှာကျွန်တော်တင်မယ်ဓာတ်ပုံတစ်ပုံကိုကျွန်တော်ရှာရမှာတင်ပါမယ်ကဲဒါဒီကိုကျွန်တော်တင်လိုက်မယ်နော်ဓာတ်ပုံတစ်ပုံကိုကျွန်တော်တင်လိုက်မယ်အဲ့ပြီးတော့ caption ဆိုမှကျွန်တော်ဆိုတဲ့စာလေးကိုကျွန်တော်နှိပ်လိုက်မယ်စာတန်းလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ကဒီမှာကျွန်တော်စာရေးလို့ရမယ်အဲ့မှာကျွန်တော်စာရေးလိုက်မယ်ဒီတော့မူရဲ့အကြောင်းရေးလိုက်မယ်နော်မူရေးလိုက်မယ်ကောက်ရိုးမူဟုတ်ပြီနော်အဲ့ဒါရေးပြီးမှကျွန်တော်တို့ဒီ website ဟာလေးကိုနှိပ်လိုက်မယ်မြားလေးနဲ့ကိုနှိပ်လိုက်မယ်နော်ဒါဆိုရင်တက်သွားပြီနော်ကောက်ရုံမူဓာတ်ပုံဖြည့်ချင်တယ်ဆိုရင်တော့ဒီပုံကိုထောက်ပြီးမှဒီမှာအမိုက်ပုံအမိုက်တောင်းလေးကိုအမိုက်ပုံလေးကိုကျွန်တော်နှိပ်လိုက်မယ်ကျွန်တော်ပုံကပြတ်သွားလိုက်မယ်နော်ဟုတ်ပြီဒီမှာ share မယ်ဆိုရင်ဒီမြားလေးညာဘက်အောက်နားကမြားလေးကိုနှိပ်လိုက်ရင် copy link ဆိုပြီးမှကျွန်တော်တို့ကဒီ messenger တို့ Viber တို့เนาะ Facebook တို့မှာ page load ပြီးမှ share လုပ်ရမှာเนาะဒီတစ်ခါတော့ကျွန်တော်တို့ဒီ Telegram မှာပေါ့เนาะကျွန်တော် media channel တွေနဲ့ပတ်သက်ပြီးပြန်ကျွန်တော်ရှာကြည့်မှာဖြစ်ပါတယ်ပထမဆုံးရှာရမယ်ဆိုရင်ကျွန်တော်တို့ဒီညာဘက်အပေါ်တောင်းကလေးကျွန်တော်တို့နှိပ်လိုက်ပါမယ်အဲ့ပဲကျွန်တော်တို့ channel ကိုကျွန်တော်တို့ channel တွေချက်မယ်ဆိုရင်ဥပမာကျွန်တော် channel ပေါ့ကျွန်တော် channel ပေါ့ W ဒီမှာနော်ဒါကျွန်တော် channel ကျွန်တော်အခုနောက် channel ပါ join လုပ်လည်းရပါတယ်။ဒီနေ့ပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကျွန်တော်အမြဲမပြတ်နော်ကျွန်တော်ဒီနေ့လာမဟုတ်လို့ကျွန်တော်လေ့လာခြင်းလဲဆိုရင် join လုပ်ရပါတယ်။နောက်ပြီးကျွန်တော်တို့ဒီမှာဒါလေးကိုပဲဒီ share ကလေးကိုပဲပြန်နှိပ်ပြီးမှကျွန်တော် channel channel မြန်မာဆိုမှကျွန်တော်ရိုက်ထည့်လိုက်ရင်ဒီမှာကြာလာမယ် channel မြန်မာကိုနှိပ်လိုက်မယ်ဒီမှာနော် channel မြန်မာနဲ့ပတ်သက်ပြီးမှကျွန်တော်ကြာလာမှာဖြစ်ပါတယ်ဒီမှာ join ကိုနှိပ်လိုက်ရင်ကျွန်တော်တို့ကတို့တင်နေများတွေကျွန်တော်တို့အများအားကြည့်လို့ရမှာဖြစ်ပါတယ်နော် channel မြန်မာနဲ့ပတ်သက်မှစကားလုံးနဲ့ကြည့်လို့ရတယ်ဘယ်ဘက်အပေါ်တောင်းကနော်ဒီအမြင့်တုံးချောင်းလေးကိုကျွန်တော်တို့နှိပ်လိုက်မယ်အဲ့မှာကကျွန်တော်တို့က new group တွေ contact တွေ call တွေရှိမယ်နော်ဒီ people near ဘိုင်ကိုကျွန်တော်တို့နှိပ်လိုက်မယ်ဒီ people near ဒါလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဗျာဟုတ်ပြီနော်ဒီမှာဒါဆိုရင်ဒါကျွန်တော်အနီးနားမှာတုံးနေတဲ့
Telegram အသုံးပြုတဲ့လူတွေကိုကျွန်တော်တို့ရှာတွေ့မှာဖြစ်ပါတယ်အဒီနားမှာရှိတဲ့လူတွေအားလုံးရှာတွေ့မှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီမှာဒီဘယ်ဘက်ပေါ်တောင်းကမြင်းတုံးချောင်းကိုပဲကျွန်တော်နှိပ်လိုက်ပါနှိပ်လိုက်တဲ့အခါကျတော့ကျွန်တော်တို့ setting ထဲမှာတွားမယ်ဗျ setting ထဲကိုကျွန်တော်တို့ဝင်လိုက်မယ် setting ထဲကိုဝင်လိုက်ရင် setting ထဲဝင်လိုက်ကိုယ့်ရဲ့ account ရဲ့ information တွေထွက်လာမယ်ဖုန်းနံပါတ်တို့နော်ဖုန်းနံပါတ်တို့ဘာလို့ထွက်လာမယ် private and security ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျတော့ကျွန်တော်တို့ဒီမှာ block user ကို block ချင်တဲ့လူတွေကိုကျွန်တော် block လုပ်ရတယ်နော်ကိုမနစ်တက်တဲ့လူတွေကျွန်တော် block လုပ်ရတယ် block user ဆိုတော့ကျွန်တော် block လုပ်ရတယ်ကိုမနစ်တဲ့လူတွေကျွန်တော် block လုပ်ရတယ်ကျွန်တော် security ဘိုင်းတွားရအောင် security ဘိုင်းမှာကျတော့ passcode loss ကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါပြီးတော့ဒီကောင်လေးကိုဖွင့်လိုက်မယ်ဝေးနာတော့ဖွင့်လိုက်ကျွန်တော်ဒီမှာ password ပေးမယ် password ပေးလိုက်ကကြတော့ကျွန်တော်ဖွင့်တော့မယ်ဖွင့်တော့ကြတော့ကျွန်တော်တို့ကဒီမှာ auto loss နေရာမှာကျွန်တော်တို့ကဒီမှာကိုကြိုက်တာကိုကျွန်တော်ပေးလို့ရတယ်သူတတ်မှတ်ထားတဲ့မိနစ်ပြည့်တူအလိုလို log ကကြာသွားမှာဖြစ်ပါတယ်အဲကျွန်တော်ဒါနှိပ်လိုက်မယ်ဒီမှာဒါလေးကိုကျွန်တော်တို့ passcode log ကိုကျွန်တော်တို့ on နာပေးရပါမယ်ပြီးရင်ထွက်လိုက်မယ်ဒီမှာနော်ဒီမှာ log ပုံစံလေးကျွန်တော်ပြနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ထွက်လိုက်မယ်ထွက်ပြီးမှကျွန်တော်တို့ပြန်ဝင်လိုက်ရင်ကျွန်တော်တို့ကုတ်တောင်းမယ်ကျွန်တော်ကုတ်တောင်းရင်ကျွန်တော်တို့ကကုတ်ကိုရိုက်ထည့်ပြီးဖြစ်ပါတယ်ဒါဆိုမှပွင့်သွားပြီဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးလေးကြည့်ရှုပြီးလို့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့မိတ်ဆွေလူကြီးမင်းများအကျိုးစုံတွေရရှိမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးခဲ့ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်